ပါ RE မြန်မာဘာသာအစီအစဉ်ကနေကြိုဆိုပါရရှင်ဒီတစ်ပတ်တင်ဆက်ပေးမယ့်အကြောင်းအရာလေးကတော့ချစ်မွေးပါပါလမ်းနိုင်ကြပါစေဆိုတဲ့ခေါင်းစဉ်လေးနဲ့တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ရှင်မိတ်ဆွေလူငယ်များတို့ခက်ရေးစီးကြောင်းရဲ့ဝတ်ဆန်းစင်ရင်မှုတွေအလားပါတွေနဲ့ပဝင်းချင်းကိုဆွဲဆောင်နိုင်ခြင်းဟာလေလမ်းချင်းတစ်မျိုးပေါ့အဓိကကျွန်မပြောချင်တဲ့အကြောင်းကတော့လူမှုပေါင်းရင်းဆက်ဆံရေးမှာမျက်နာပွင့်နှမ်းခြင်းဆိုတဲ့လူငယ်တွေရဲ့လမ်းနဲ့ဆိုတဲ့စကားတစ်လုံးပဲဖြစ်ပါတယ်။လမ်းနဲ့ဆိုတဲ့စကားလုံးဟာယခုခေတ်လူငယ်တွေအသုံးများတဲ့စကားလုံးပေါ့။လိုင်းပေါ်မှာဖြစ်ဖြစ်ပြင်မာတွေ့တဲ့အခါဖြစ်ဖြစ်အတိမိတ်ဆွေသူငယ်ချင်းတွေနဲ့ဖြစ်ဖြစ်ချစ်သူခင်သူတွေနဲ့ဖြစ်ဖြစ်စကားတွေပြောရင်ကြည်နူးနှစ်တက်ကြပါတယ်။ပြောရွှင်နှစ်တက်ကြပါတယ်။နင်ကတော့အရန်လမ်းနာပဲကွာလို့ပြောတတ်ကြပါတယ်။ဝတ်ဆန်းစင်မှုစတိုင်တွေကြောင့်ဒီခက်လူငယ်တွေဟာသူများထက်တမွန်ထူးခြားတဲ့အတွက်ကြောင့်လမ်းနေကြတာပေါ့။တချို့လူငယ်တွေဟာသူ့အတိုင်းအဝိုင်းမှာအင်မတန်မှမျက်နာပွင့်လန်းတတ်ကြပါတယ်။တနည်းအားဖြင့်စံပွင့်တတ်ကြပါတယ်။စံပွင့်တဲ့ဆိုတာကလည်းအပေါင်းအသင်းသူငယ်ချင်းမိတ်ဆွေတွေပေါများလို့လူချစ်လူခင်ပေါ်များတာကိုဆိုလိုတာဖြစ်ပါတယ်နော်တချို့ကြပြန်တော့လေလူအများရဲ့အာယုံဆိုင်မှုဂယုဆိုင်မှုတွေကိုခံရပြီးသူတို့တွေဟာလူတွေရဲ့နှလုံးသားထဲမှာတတိယဆရာမတားဆရာတစ်ခုခုခြံထားနိုင်စွမ်းရှိအောင်လှုပ်တက်တဲ့သူတွေပေါ့ဥပမာပြောရမယ်ဆိုရင်ဘဝတွင်အတူယူဆရာတွေသူများတွေရဲ့ပျော်ရွှင်အောင်ဟာတာတွေပြောတတ်တာစသည့်အမျိုးမျိုးပေါ့တချို့ကြပြန်တော့လေလူမှုရေးအရာတာဝန်အရာစိတ်แท้ပါလို့မဟုတ်ပဲမိခေါ်ထူပြောအစင်းလောက်သာရှိနေတကြပြန်ပါတယ်သူများအချစ်ခံဖို့ဆိုရင်မိမိမှရှိတဲ့ဖျားပေးထားတဲ့အစွမ်းအစာအရေးချင်းတွေကိုထုတ်ပေါ်ဝေငှခြင်းဒရင်ကောင်းဖြန့်ဝေခြင်းစိတ်ကောင်းနှလုံးကောင်းရှိခြင်းရင်းကျက်တည်ကြည်ခြင်းနိုင်ငံအတွက်ဖြစ်စေမြို့ရွာတွေအတွက်ဖြစ်စေအနစ်နာခံစေချင်းမြတ်တာဆက်ဖြင့်အများအတွက်လှူဆောင်ပေးခြင်းတွေဟာလဲကျေးဇူးတော်တွေအပြင်ခက်လူငယ်တွေတုံးတဲ့စကားရတော့စမ်းပွင့်ခြင်းတမျိုးပါပဲတကယ်တော့လူအတိုင်းဝိုင်းမှာမျက်နာပွင့်လန်းတယ်ချစ်ခံရတယ်ဆိုတာလူမှုပေါင်းတဲ့ဆက်ဆံရေးပြည့်ပြည့်ကောင်းမွန်ခြင်းကိုဆိုလိုတာဖြစ်ပါတယ်ခုခက်လူငယ်တွေလဲလူမှုပေါင်းတဲ့ဆက်ဆံရေးနယ်ပယ်မှာရင်းကျက်ကြဖို့အထူးလိုအပ်ပါတယ်လူခင်အချင်းချင်းကြားမှာပဲဖြစ်ဖြစ်လူမှုပေါင်းရင်းဆက်ဆံရေးမှာလိုအပ်မဲ့အချက်လေးများကိုလည်းအနည်းငယ်ဝေမျှပါရစေ။နံပါတ်1အနေနဲ့လူတိုင်းကိုအလေးထားတက်ရမယ်။နံပါတ်2သူငယ်ချင်းများကိုနာမည်တက်ပြီးသိရမယ်။ပြောချင်တာကတော့အရေးတယူရှိတာကိုပြောချင်တာပါ။နံပါတ်3သူငယ်ချင်းများနဲ့စစ်မှန်တဲ့ခင်မင်ရင်းနှီးမှုကိုတည်ဆောက်နိုင်ရမယ်။ပြောချင်တာကတော့ဟန်ဆောင်ပန်းဆောင်မဖြစ်ရဘူးပေါ့။နံပါတ်၄မိမိရဲ့ကိုယ်ပိုင်အချင်းကိုတပားသူများအားဝေမျှပေးနိုင်သူဖြစ်ရမယ်။အဓိကကိုကျိုးစွန့်ရမှာဖြစ်ပါတယ်။နံပါတ်၅အနေနဲ့မိမိရဲ့အတိမိတ်ဆွေသူငယ်ချင်းများကိုပျော်ရွှင်အောင်ထားနိုင်ရမယ်။နံပါတ်၆သူများရဲ့ဝမ်းနည်းဝမ်းသာမှုများမှာမျှဝေခံစားတတ်ပြီးလိုအပ်တဲ့သူကိုနှစ်သိမ့်အားပေးကူညီနိုင်ရမယ်။နံပါတ်၇ရင်ထဲကလာတဲ့ဘာသာစကားကိုပြောတတ်ပါစေ။နံပါတ်ရှင်သူအတိုင်းဝိုင်းနဲ့လက်ညောညီထွေမှုရှိအောင်နေတက်ရမယ်ပြောချင်တာကတော့အလိုက်တည်ရမယ်ဖြစ်ပါတယ်နံပါတ်9လူမှုပေါင်းတင်ဆက်ဆံရေးကွန်ရက်ဖြစ်တယ်ဆိုရှယ်နက်ဝက်တွေကိုလည်းပညာသားပါပါကောင်းမွန်စွာအသုံးပြုတက်ရပါမယ်နံပါတ်10ခင်မင်ရင်းနှီးမှုအတွက်အဓိကကြတဲ့အချက်တွေကိုလည်းသိရှိနားလည်ထားရမှာဖြစ်ပါတယ်ရှင်အထက်ပါဖော်ပြခဲ့တဲ့အချက်တွေနဲ့လိုက်ရောညီထွေလှူဆောင်နိုင်ကြပါစေ။အန္တကရဲ့ကြပွင့်ကလေးများဖြစ်ကြတဲ့ချစ်တော်လူငယ်များရှင်။နှမှုပေါင်းရင်းဆက်ဆံရေးနယ်ပယ်မှာနိုင်ငံအကျိုးအများအကျိုးတွေလှူဆောင်ရမှာမျက်နာပွင့်လန်းတဲ့လူငယ်မောင်မယ်များဖြစ်ကြပါစေ။ဒီတစ်ပတ်တွေဒီလောက်နဲ့ပဲအဆုံးတပါရစေ။နားဆင်အားပေးကြည့်ရှုသူအားလုံးကိုကျေးဇူးတင်ပါတယ်ရှင်။ဖျားရှင်ကောင်းချီးပေးပါစေ။ကျမကတော့ Sister Mary Dim ပါရှင်